probably coming out. Kita langsung masuk pada kami lah. Kita langsung masuk ini masuk pada. Cari bau minyak sahaja. Kita ni apa kami lah. Lepas cina kita lupa jisa yang mana. Benar uji tu kan, so ada tipu dia dia macam ni. Kita kaya apa tu? Jadi orang ni aji orang cerita tu ni apa dia macam ni?
ဒီလိုလူသားတွေအသင်းတွေလာရောက်လာရောက်ဝင်ခင်ဗျာကျစီနေဖတ်တွေလာနေရပြီဘယ်လိုတဲ့ရပါဆိုတော့ခဏမပြည့်ရသေးပါဘူးခင်ဗျာ ကျွန်တော်လည်းမြင်လို့ရပြီဖြစ်ပါတယ်ခင်ဗျာဆိုရင်မပါလာလို့ရဆိုပြီးတော့ဘယ်လိုလဲလမ်းအောင်ကုန်းတော့ရေချာတော့ဆရာတော့ပြောင်းနေချင်ပြပါရဲ့ဟိုလမ်းမှာမြေဝဲလို့လမ်းတန်းအောက်ကုန်းတော့ရေချာတော့ပြပါလာခင်ဗျာအမေဘယ်လိုလဲလမ်းအောင်ကုန်းတော့ရေချာတော့ဆရာတော့ပြောင်းနေချင်ပြပါရဲ့ဟိုလမ်းမှာမြေဝဲလို့လမ်းတန်းအောက်ကုန်းတော့ရေချာတော့ပြပါလာခင်ဗျာအမေဘယ်လိုလဲလမ်းအောင်ကုန်း
你看咋单呢？我这个，要么我不会。他不会。我来接你了。不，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 不。我是叫那路。要不要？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 要不
Come on.
tak boleh nak cium saya apa tiba ni. Siapa? Three men!